kanji tit ange kunit. Timote ovara sa dudia song a kanji tit ange kunit. Papa me. A chamuga payata kindi chow tat dot the boku. Naru a pido mudi maho. The go baro sik chit tat do sik. Shin lin do sik the boku pido mu e. Pian le papa me. A chamuga payata kindi chow tat dot the boku. Naru a pido mudi maho. The go baro sik chit tat do sik. Shin lin do sik the boku pido mu e. Hatware no kapato apien de yao si dai ku phaya che thu kaung ji cha pe ba si di niya ma chanar ro yong ji tu khriya mya atwa phaya thakin ga pe tha de a che tong che ga tagu pa ro sai chit tat do sai shin lin do sai ta bo pe tha de de phaya thakin pe tha de di tong myu ma tai khen ma phaya thakin ga long wa ma pe khe de a ya le ta khu ko အရင်ဥဆုံးသူရှင်းပြတာကျွန်တော်တွေ့ရှိရတယ်။အဲ့ဒီအရာကပါလဲဆိုတော့ကြောက်တတ်သောသဘောကြောက်တတ်တဲ့သဘောစိုးရိမ်တတ်တဲ့သဘောတရားကြောက်တတ်တဲ့သဘောကိုသင်တော့အာကျွန်တော်တို့ကိုအာဖျားရှင်ကမပေးဘူးဆိုပြီးမှအတိအလင်းဒီကြမ်းပိုက်ကကျွန်တော်တို့ကိုဖွင့်ပြတာကျွန်တော်တွေ့ရှိရတယ်။အခုနောက်ဆုံးပိုင်းမှာပေါ်လာတဲ့ကျွန်တော်တို့မြန်မာကက်တုံးစကားနဲ့ဘာသာပြန်ထားတဲ့ကျမ်းစာထဲမှာဘယ်လိုဖော်ပြထားသလဲဆိုတော့အကြောင်းမူကားဖရာသခင်ဒီငါတို့အားကြောက်တတ်သောဝိညာဉ်ကိုပေးတော်မူသည်မဟုတ် King James Version English ကျမ်းစာထဲမှာလဲ For God has not given us the spirit of fear လို့ဖော်ပြထားပါတယ်ပြောချင်တာကကြောက်တတ်တဲ့တဘောဆိုတာကဝိညာဉ်တပါးရဲ့လှုပ်ဆောင်ချက်ဖြစ်တယ်ဒီနေရာမှာမြမစာမေကကြောက်တတ်တော်ဝိညာဉ်လို့ပြောထားတယ်အင်္ဂလိပ်ကျမ်းစာထဲမှာthe spirit of fear လို့ပြောထားတဲ့အကြောင်းကျွန်တော်တို့ကြောက်ခြင်းကြောက်တတ်တဲ့စိတ်ဓာတ်ကနတ်ဆိုးကနေလာတဲ့လောက်ရက်တစ်ခုဖြစ်ပါတယ်ဒါကနံပါတ်1ကျွန်တော်တို့အားလုံးကနားလည်ဖို့ကြောက်တယ်စိုးရိမ်တယ်ဆိုတာကဖရာသခင်ပေးထားသောအရာမဟုတ်ဘူးတဲ့ဖရာသခင်ပေးထားသောအရာကတော့တကူပါတော်စိတ်ချစ်တတ်တော်စိတ်ရှင်လင်းတော်စိတ်ကိုပေးထားတာဖြစ်တယ်။ဒါပေမဲ့လုံးဝမပြီးတဲ့အရာလေးတစ်ခုကတော့ကြောက်တတ်တော်စိတ်ကိုမပေးဘူးတဲ့။ဒုတိယမွေးချင်းကနဲ့ခရိယာမန်တမင်းအားလုံးကိုဖရာရှင်ကလုံးဝမပြီးခဲ့တဲ့အရာကပါလဲဆိုတော့ကြောက်တတ်သောဝိညာဉ်စုကြောက်တတ်တဲ့စိတ်ကိုကျွန်တော်တို့ကိုလုံးဝမပြီးပဲနဲ့ဘာဖြစ်လို့ကျွန်တော်တို့ဒီနေ့အထိအမြဲကြောက်နေရသလဲဒီကြောက်စိတ်ကိုဝင်လာတာတဲ့တပြည့်နဲ့ကျွန်တော်တို့ဝိညာဉ်ဆိုးတပါးကကျွန်တော်တို့ကိုအနောက်အဆက်ပြီးနေတယ်ဆိုတာကျွန်တော်တို့နံပါတ်1အနေနဲ့အားလုံးသိဖို့ရနော်အတိတ်တပံကျွန်တော်အနေနဲ့တတိပေးလို့ချင်းဖြစ်တယ်ကြောက်တတ်တဲ့သဘောဆိုတာကဝိညာဉ်ဆိုးရဲ့လှုပ်ဆောင်မှုဖြစ်တယ်တနည်းပြောမယ်ဆိုရင်ပုတ္တစီဝိညာဉ်လောက်ခေါ်ရမလားပုတ္တစီဝိညာဉ်ရဲ့လှုပ်ရှားမှုကျွန်တော်တို့ကြောက်နေပြီစိုးရိမ်နေပြီကြောက်တတ်နေပြီစိတ်ချောင်းကြတယ်ဆိုရင်ဒါကဝိညာဉ်ဆိုးတပါးပါးကကျွန်တော်တို့အထဲမှာခြေကုပ်ယူဖို့ရန်ခြေကုပ်လာယူတဲ့အချိန်မှာကျွန်တော်တို့ကြောက်စိတ်ကဝင်လာတာဖြစ်တယ်ပြောချင်တာကကျမ်းစာထဲမှာအတိအလင်းပေါ်ပြထားတယ်ဖရာသခင်ကကြောက်တတ်တဲ့စိတ်သဘောထားကြောက်တတ်တဲ့ဝိညာဉ်ဆိုးကိုကျွန်တော်တို့ကလုံးဝမပြေဘူးတဲ့ပြီးတာကတကူပါတော့စိတ်ချစ်တတ်တော်စိတ်ရှင်လင်းတော်စိတ်ကိုပေးထားတာဖြစ်တယ်လုံးဝမပြေတဲ့အရာကကြောက်တတ်တဲ့စိတ်ဒီအရာကဝိညာဉ်ဆိုးကနေလာတဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီနေ့အဲ့ဒီကြောက်တတ်တဲ့စိတ်ကိုကျွန်တော်တို့ဘယ်လိုတိုက်လံရမလဲဆိုတဲ့အရာလေးကိုကျွန်တော်အနည်းငယ်ပြင်ဆင်ထားခြင်းဖြစ်ပါတယ်ရှမာတဲ့ခရုဝံအခန်းကြီး14ကိုကျွန်တော်တို့ကြည့်တဲ့အခါမှာသခင်ယေရှုကမုတ်၅လုံးနဲ့၅နှကောင်နဲ့လူ5000ကိုဝါလင်စွာကြွေးမွေးခဲ့တယ်။အားလုံးကသိပြီးသားဖြစ်တယ်။အဲ့ဒီကြွေးမွေးပြီးနောက်ပိုင်းမှာပရိသတ်အားလုံးကိုလည်းသူတို့အင်အတီးအသီးကိုပြန်လွတ်လိုက်တယ်။အားလုံးကပြန်သွားကြတယ်။ပြီးတဲ့အခါမှာသူ့ရဲ့တပည့်တော်12ပါးကိုလည်း
လေတစီနဲ့ကန်းတစ်ဘက်ကိုကိုးခိုင်းတယ်ပြီးမှသူတယောက်ထဲတောင်ပေါ်ကိုတက်ပြီးမှဆုတောင်းဖို့ရန်တညလုံးအဲ့မှာအချိန်ယူပြီးမှဆုတောင်းသွားတာဖြစ်တယ်မကြဘူးတပည့်တော်ဒီကသူတို့လေနဲ့သွားရင်နဲ့အိုင်အလယ်နားရောက်လောက်ရောက်လာတဲ့အခါမှာမတင့်တော်တဲ့သူတို့မလူလာတဲ့ဘက်ကနေလေပြင်းမုန်တိုင်းလာတဲ့အတွက်ကြောင့်လိုင်းတပူထလာတဲ့အခါမှာသူတို့လေလော်ဖို့ရန်တအားမောပန်းပြီးမှကြောက်ရွံ့ထိတ်လန့်နေတဲ့အချိန်မှာမနဲ့တုံးနာရင်အချိန်ဖြစ်နေတဲ့အချိန်မှာတပည့်တော်မြောက်ကိုကိုယ်မြေဖို့ရန်ယေရှုကရည်ပေါ်မှာလမ်းလျှောက်ပြီးမှသူတို့ရှင်ကိုလာတဲ့အခါမှာပြီးတပည့်တော်တွေကအဝေးကနေမြင်တဲ့အခါမှာတွေ့တဲ့အခါမှာပုတ်တဆီဆင်ပြီးမှဟာလေလေမလေးမလေးလေးကြောက်ပြီးမှအာအော်ကြတဲ့အခါမှာယေရှုကမစိုးရင်ကြနဲ့ငါဖြစ်တယ်မပူနဲ့မပူနဲ့လို့လမ်းပြီးမှယေရှုကလမ်းနှုတ်ဆက်တဲ့အခါမှာကြံကြံပါမှာအဲ့ဒီချိန်မှာပေတရုကထလာပြန်ကိုရောတကယ်မှနဲ့ဆိုရင်ကျွန်တော်လည်းကိုရောရှိကိုသွားဖို့ရည်ပေါ်မှာလမ်းလျှောက်ခွင့်ကိုပေးပါလို့တောင်းနေပါယေရှုကလာခဲ့လို့ပြောလိုက်တယ်အဲ့ချိန်မှာပေတရုကရည်ပေါ်မှာလမ်းလျှောက်လိုက်တာဖြစ်တယ်ဘာပဲပြောပြောလောကလူသားအားလုံးတဲမှာယေရှုကလွယ်လို့ယေရီပေါ်မှာလမ်းလျှောက်ခဲ့ဘူးတော့လူတယောက်ကပေတရုတယောက်ထဲပဲရှိတယ်လောကလူသားတယောက်မှမမရှိဘူးယေရှုကလာခဲ့လို့ပြောတဲ့အခါမှာလိုင်းတပူကကြောက်စရာကောင်းနေတယ်လိုင်းဒီထနေတယ်မြုပ်များစွာပြဒနာရှိနေတဲ့ကြားထဲမှာပေတရုကယေပေါ်မှာယေဝန်စွာလမ်းလျှောက်နိုင်တော့အခွင့်ကိုဘုရားရှင်ကပေးခဲ့တာဖြစ်တယ်ဒါပေမဲ့ယေရှုနာနည်းနည်းကတ်လာတဲ့အခါမှာသူနောက်ကိုလည်းကြည့်တယ်တဲ့ကျွန်တော်ကိုဆရာခိုင်ဆွမ်းကဘာပြောလဲဆိုတော့ပေတရုကဘာဖြစ်လို့နောက်ကိုလည်းတလဲဆိုတော့နောက်မှာကြံခဲ့တဲ့သူ့ရဲ့တငယ်ချင်းတွေကငါများဘယ်လိုများမြင်ကြမလဲပေါ့နော်နည်းနည်းကြွားကျင်တဲ့စိတ်နဲ့ငါကြီးတဲ့ပုံလမ်းလျှောက်ခဲ့တဲ့ယေရှုနဲ့ငါတူတယ်ခင်ဗျားတို့ဆိုတဲ့ပုံစံနဲ့ပြန်လဲကြည့်တဲ့အခါမှာတငယ်ချင်းဒီမမြင်ခင်မှာဟောကြောက်စရာကောင်းတဲ့ line တပိုးကိုမြင်တဲ့အခါမှာတခါတဲ့တော့ကနတူကြောက်စိတ်ဝင်လာတဲ့အခါမှာပုရည်ထဲမြုပ်ကျသွားတာကိုရောကဲပါချက်ချင်းအော်လာတဲ့ယေရှုကသူ့ကိုကဲလိုက်တယ်ပြောချင်တာကဒီနေရာမှာကျွန်တော်တို့အားလုံးစဉ်းစားစီခြင်းတဲ့အရာကပါလဲဆိုတော့ပေတရုကတကက်ကြောက်စရာကောင်းတဲ့တကက်ကြောက်မျက်ပွေကောင်းတဲ့ပြဒနာအချင်းကြီးကြားထဲမှာသူကရည်ပေါ်မှာလမ်းလျှောက်နိုင်ခဲ့တယ်ဒါပေမဲ့အဲ့ဒီကြောက်စရာများကိုမြင်ပြီးမှသူ့စိတ်မှာကြောက်စိတ်ဝင်လာတဲ့အခါမှာရည်ထဲကိုပြုတ်ကျသွားတာဖြစ်တယ်ဆိုတော့မိခွန်းတစ်ခုကျွန်တော်တို့အားလုံးကိုမေးခြင်းတယ်ကြောက်စရာကောင်းတဲ့အရာအားလုံးနဲ့ကြောက်တတ်တဲ့စိတ်ကဘယ်ဟာပိုပြီးကြောက်စရာကောင်းတယ်လဲပီဒရုကတော့တကက်ကြောက်စရာကောင်းနေတဲ့ကြားထဲ၌ပင်လေသူရေပေါ်မှာလမ်းလျှောက်နေတယ်။ဒါပေမဲ့အဲ့ဒီကြောက်စရာကောင်းတဲ့အရာကိုအားလုံးကိုသူကသူ့ရဲ့စိတ်ထဲမှာကြောက်စိတ်ဝင်လာတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းကပျောက်ွယ်သွားပြီးမှရည်ထဲနှစ်မြုပ်သွားတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်အနေနဲ့ပြောခြင်းနဲ့အဓိကချက်ကဘာလဲဆိုတော့ကြောက်စရာကောင်းသောအရာများထက်ပူရိတ်ကြောက်စရာကောင်းသောအရာကကျွန်တော်တို့ယုံကြည်သူများစိတ်ထဲမှာကြောက်စိတ်ဝင်လာဖို့ကပူပြီးကြောက်စရာကောင်းတာဖြစ်တယ်ကြောက်စရာကောင်းတဲ့ကြားထဲမှာပီတရုကလမ်းလျှောက်နိုင်ပါတယ်အောင်မြင်ခဲ့တာပြီးမဲ့ကြောက်လာတဲ့အခါမှာသူရီပေါ်မှာလမ်းသွားနေတဲ့အချိန်မှာဒီကြောက်စရာကတော့ပုံမှန်ရှိနေတာပဲလိုက်တဲ့ဘုရားထားနေတယ်အဲ့ဒီကြားထဲ၌ပဲသူလျှောက်သွားနိုင်တာဖြစ်တယ်သို့တော့သူကြောက်စိတ်ဝင်လာတဲ့အခါမှာသူยีเถนิ่มยุบตัวได้ตัวจองจောက်เสียกองတော့အချိန်နေအရာအားလုံးထက်ကျွန်တော်တို့သွားအဲ့ဒီအရာကိုကြည့်ချင်းအပြင်จောက်စိတ်ဝင်လာတဲ့အခါမှာအဲ့ဒီจောက်เสียกองတော့အရာထက်ကျွန်တော်တို့နှလုံးသားထဲမှာจောက်စိတ်ကိုကျွန်တော်တို့နေရာပေးမိခြင်းကตาရွိတ်จောက်เสียกองတော့အရာဖြစ်တယ်နားလဲနိုင်ဘူးရအားလုံးတို့ဖျားဆက်အထူးကောင်းကြီးချပေးပါစီအခုချိန်လာမှာလဲကြောက်စရာအများကြီးရှိပါတယ်เนาะစိတ်မမထမ်းမနေရတအားကြောက်စရာကောင်းတယ်
အဲ့ဒီကြောက်စရာကောင်းသောအရာထက်အဲ့ဒီအရာကိုကျွန်တော်တို့တဲမှာအဲ့ဒီကြောက်စိတ်ဝင်လာတဲ့အခါမှာဘယ်လိုကိုပေးရမှလွားရမှမသိဘူးเนาะပူပြီးတာရွက်ကြောက်စရာကောင်းတာဖြစ်တယ်ဒီဥပဒေကကြောက်စရာကောင်းတာတော့ဟုတ်ပါတယ်ဒါပြန်ဒါထက်အဲ့ဒီအရာကိုကြောက်စိတ်ဝင်လာတဲ့အခါမှာအဲ့ဒီအရာထက်ကျွန်တော်တို့ဘဝကိုဆွဲချစီတဲ့အရာကအဲ့ဒီကြောက်စိတ်ကပဲကျွန်တော်တို့ကိုဆွဲချနေတာဖြစ်တယ်ဒါကြောင့်ဒီကြောက်စိတ်ကိုဖျားတဲ့ခါတင်တော့ကိုငါမပြီးဘူးတဲ့ Praise the Lord အဲ့ဒါကိုကျွန်တော်တို့ပြန်ပြန်ပြီးမှပြန်လည်ပြီးမှအားလုံးနှလုံးသွင်းစေချင်တာဖြစ်တယ်ကျွန်တော်ကိုကျွန်တော်လည်းနှလုံးသွင်းလိုက်တာဖြစ်တယ်နော်ကြောက်စရာကောင်းသောအရာကိုကြောက်တာထက်နော်ကြောက်စရာကောင်းသောအရာထက်ထိုအရာကိုကြောက်တတ်တဲ့စိတ်ကတာ၍ကြောက်စရာကောင်းသောအရာဖြစ်တဲ့ကြောင့်အဲ့ဒီကြောက်စိတ်ဆိုတဲ့ဝိညာဉ်ဆိုးကိုကျွန်တော်တို့လုံးဝနေရာမပေးဘူးအရာဒါလူအနေတာဖြစ်တယ်ဥပမာကျွန်တော်တို့သားသမီးများအာသူတို့အနေနဲ့သူတို့အရွယ်ရောက်ပြီလို့သူတို့ကိုတတ်မှတ်နေပြီနော်ဒါပေမဲ့ကျွန်တော်တို့ကဟာဟိုဘက်ကိုသွားလို့ရှင်အိမ်မှာသွားလို့ရှိရင်နော်ဒီမိုးကုတ်ကိုကြည့်ပါအာလက်ကန်းလက်တကန်းမှာနော်ကျွန်တော်တို့အိမ်နီးလက်တကန်းမှာမိုးရစီဝါမှာဆိုင်ပြက်စာပြက်စီစရာအများကြီးစွာရှိတယ်ကျွန်တော်တို့သားသမီးများရဲ့အရွယ်ကြီးလည်းအားလုံးကပြက်စီနေတယ်နော်ကျွန်တော်တို့အာဝုန်ပြီးတော့အင်ကိုဝန်ကြီးအားဆောက်တဲ့အခါမှာကျွန်တော်တို့အာကိုငင်လာတာမဟုတ်တော့အာအာပီရင်နဲ့လို့ပြောရမလားသွားတဲ့အခါမှာလုံးရဲ့ကလေးလေးတွေကကြောင်းတရင်နဲ့လွယ်လွယ်ရင်နဲ့ဟောရှိလိုက်ဖွာတဲ့လူအဖွာအမျိုးမျိုးဟိုမှာကန်းနာမှာကလေးတွေဟာရှိနေကြတယ်ပြောချင်တာကကျွန်တော်တို့လက်တကမ်းမှာပဲကျွန်တော်တို့ပြက်စည်းစရာမြောက်များစွာရှက်တကယ်ကြောက်စရာကောင်းတဲ့အရာဖြစ်တယ်ကျွန်တော်တို့သားသမီးများအိမ်မှာကြာရောက်มาလဲသားကြောက်ရှာကောင်းသောအရာဖြစ်တယ်။အဲ့ဒီအရာထက်ငါသမီးငါသားကြာมาပဲဆိုတော့ကျွန်တော်တို့စိတ်ရဲ့ကြောက်ခြင်းကတာ၍ကြောက်ရှာကောင်းတာဖြစ်တယ်။ဘယ်လိုကြောက်ရှာကောင်းတယ်လဲဆိုတော့ဟောနည်းနည်းအပြန်တော့ပြီနည်းနည်းကြာလာပြီဆိုရင်ဖုန်းဆက်လိုက်ဟေးတိတ်မြမလဲဟောပါအဲ့ဒီချိန်မှာသူတို့ကဟောမယုံကြည်တလူလူစိတ်ချမစိတ်မချတလူလူနဲ့တန်တရားရှိတယ်လို့လို့နဲ့သူတို့ကိုသူတို့တငယ်ချင်းများချင်းမှာတစ်ချိန်လုံးဟယ်လိုဟယ်လိုပြောပြီးမှကိုကပဲတစ်ချိန်ကိုအဲ့လိုပြောတဲ့အခါမှာသူတို့ကတာရိတ်ပြက်စည်းခြင်းနဲ့လွတ်လပ်မှုကိုရတဲ့အချိန်မှာအကုန်ရှောက်လို့ဘူးရန်ကျွန်တော်တို့ကတွန်းအားပေးတယ်လို့ဖြစ်သွားတယ်ကြောက်စရာကောင်းတာတော့ဟုတ်ပါတယ်ဒါပြင်အဲ့ဒီကြောက်စရာကောင်းတွေထက်ကျွန်တော်တို့ကအဲ့ဒီအရာကိုတအားကြောက်ပြီးမှနော်အကြောက်လွန်ပြီးမှသာသမီများကိုထိမ့်ချုပ်လာတဲ့အခါမှာသူအရာကသာသမီများကိုတာရွတ်ပြတ်စေစေတာဖြစ်တယ်။ပြောချင်တဲ့ဒီနေ့မှာကျွန်တော်တို့ပြောမယ်ဆိုအရန်အချအများကြီးဥပမာပြဖို့မြောက်များစွာရှိမှာဖြစ်တယ်။ကုံကြီးနှူးတအားတူးတက်နေတယ်တက်တက်ညစ်နေတယ်ကြောက်စရာကောင်းတယ်ဒါပေမဲ့ကြောက်စရာကောင်းတော့ကုံစင်းလုံးထက်ကျွန်တော်တို့ကြောက်စိတ်ကတာ၍ကြောက်စရာကောင်းတဲ့တောင်းလူတချို့ကသူဟာသူတီချမ်းကြံပြီးမှနော်ကိုတတ်တည်တဲ့လူမျိုးများစွာရှိတာဖြစ်တယ်ပြောချင်တာကြောက်စရာကောင်းသောအရာထက်သူရဲ့စိတ်မှာကြောက်စိတ်ကိုနေရာပေးခြင်းကတာ၍ကြောက်စရာကောင်းသောအရာဖြစ်တဲ့တောင်းဒါကဝိညာဉ်ဆိုးတပါရဲ့လောက်ရဖြစ်တယ်ဒါကြောင့်ဖရာသခင်ကငါတို့ကိုကြောက်တတ်တော်စိတ်ဝိညာဉ်ကိုမပေးဘူးတဲ့ဟာလေလုယာအဲ့ဒီနေရာမှာကျွန်တော်တို့တပည့်တော်များကအဲ့ဒီကြောက်စိတ်ကိုဘာဖြစ်လို့ဝင်လာတယ်လဲဆိုတဲ့အချက်လေးကိုကျွန်တော်အနေနဲ့ပြန်လည်ကြအချက်၃ချက်လောက်ကျွန်တော်တွေ့ခဲ့တယ်ယေရှုသူတို့ကိုကယ်ဖို့လာတဲ့အချိန်မှာဘာဖြစ်လို့သူတို့ကြောက်တယ်လဲဆိုတော့ယေရှုကိုအဝေးကနေကြည့်လို့တာဖြစ်တယ်ယေရှုနဲ့နင်းနီးကကမကြည့်မနေဘူးယေရှုကိုအဝေးကနေကြည့်တဲ့အခါမှာတန်တရားစိတ်ဝင်ပြီးမှနော်အထင်လွဲပြီးမှကြောက်သွားတာဖြစ်တယ်ဒါကြောင့်ကျွန်တော်ခရိယံအသက်တာမှာလဲဖခင်သခင်ကိုကျွန်တော်နီးကပ်စွာမပူပေါင်းဘဲနဲ့ဖခင်ကိုအဝေးကနေပဲကြည့်မယ်ဆိုရင်ပေတရုကယေရှုကအဝေးကနေနောက်ကနေလိုက်တဲ့အခါမှာ
东京的昂都银树根，米的牙个，维多尼亚个尼，阿兰维的尼亚尼，来多的都讲皮的，大讲就那罗，耶稣基督就那罗，皮亚的肯就那罗，来的卡嘛，阿维个尼来钱嘛后边呢，阿维个尼嘛这边呢，你个说就那罗。这边嘛，多蛮熟人，哎，你叫他的谁个？就那路，那路那里嘛，你也住那嘛嘛好不咯？就那里呢？哎，你特别罗面也去你呢？就那表表路亲戚吧嘞，都底下这个吧嘞，熟咯。啊，嘟嘟吧呗，就那路啊，这个咯，啊，奶奶没得没人批吧嘞。耶稣古当的亚谁？耶稣呢？都也，各地罗庙古当的亚谁？问来的卡嘛？叫谁问拉拉皮的？比如说人，彼得如果就是要讲到哎呀，苗古没几百呢，耶稣古细细记述你的情嘛，龙啊叫谁么问不？但为咩耶稣啊你都念那个来的嘛，都也别的呐，就是要讲的来的不过几米的卡嘛，叫谁个七七你也有拉皮的？那叫就那罗你呢？耶稣古白记呀，就是呀，讲到哎呀，苗古来，就那罗，比那嘛，你打什么苗苗说，是讲是嘛吧？喏，是不也压到了讲，打的咪咪是一兵呀，一就那罗那眼也滴落去呢。撇得都讲兵呀，一个手表打撇你嘞，苗麻痹嘛，喏。哎的你呀嘛，就那罗就是呀，讲到哎呀，苗苗说是嘞，打比咩？哎的就是呀，讲到喏，哎呀，阿龙特。龙盖说：“就那肉，那龙哪里嘛？叫谁？不愿叫谁？搞那都叫。皮亚的看那边就那肉，皮亚古们面貌比比嘛，四十多不样，就那你呢？表露亲戚把的，那送啊你呢？皮亚的看个，就那肉古，用几多面包嘛？比他的啊吃东吃喏，德古巴罗谁的？哎，你德古巴罗谁说那个 Greek 萨格龙的嘛？”Dynamics local dynamite get up the get power full pit there ya eddie power eddie to go with you know a tema beat hard at it eddie ya got by this who do pay out the king go right pit that no do yet the guru go to know a tema tap them beat hard up it pay out the king a pop camero pay out go right up it eddie to go by it say sure I got德古巴的威严苏拉嘎，德古西的阿帕皮亚的肯嘎，就那罗阿泰玛尼亚犹太拉皮的，哈利路亚。比如德古巴的来苏罗，哎呀，阿龙哥盘在偏西偏西苏的，都要农民德古罗呢，阿龙哥盘在那皮亚的肯皮的。里边的们那个亚西罗阿明皮来的，都要德古罗帕瓦哥皮亚的肯嘎，就那罗那龙达来嘛。To winging go, tet hare a yaka, genor piojin a yaka balesu. A pa camero payata kinga, genor a tema nia yaradam. Genor a tema shini da pite. Dudia checka, chit that do sate. Eddie chichimitago, Greek bada zagane, pian lebima chide a kama, a capeo lo corre. A cape mitalo, genor the chin dema, miran sule shide. Eddie a cape mitasuraka, le wakarima.都也看到过变不少的嘛，啊，你那看的嘛，吃的没大表的，啊，个背后没大个表情贴的，那叫吃的多少数那个，吃多也少固然个，就那罗阿天嘛，气你那撇的，哈利路亚，吃的多少，啊，个背，数那个，吃多也少，打罗也少，固罗固然，喏，都固固表那撇的。Power ga, a pa kamero gurangu, biochin pite, mita sura, karito yeshu gurangu, biora pite. Now, so number don't check ga, sin lindo si, no, a go go go, ting ting night, no, discipline, go go go, shon shon night, sin lindo si ga, balesuro, tan shendo winging doye, a dee the coopite.那叫哎，你训练到谁手了？卡嘞？喏 ，English 讲 sound mind 了，可能喏。哎，那个但训练到 winning 到个蹦上到哎呀，撇得都讲。
အဲ့ဒီစိတ်ကိုကျွန်တော်တို့အထဲမှာရှိတဲ့အခါမှာကျွန်တော်ပြောခြင်းတဲ့အရာကဒုတိယမွေးချင်းခံတော့မန်ကန်တဲ့ခရိယန်တယောက်အထဲမှာ၃ပါးသို့ဖျားကနေရာယူထားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကြောက်စရာမလိုတော့ဘူး။မောင်မိုက်ကိုအားလုံးကဲဆိုကြောက်စရာမလိုတော့ဘူး။ကျွန်တော်တို့ရဲ့အနာကကျွန်တော်တို့ရဲ့အဲစီးပွားရေးကျွန်တော်တို့ရဲ့သားသမီးကျွန်တော်တို့မိသားစုကျွန်တော်တို့အသင်းတော်နော်အသင်းတော်ဘယ်လိုထွန်းရမလဲအခုဟိုဟာဒီဖြစ်တဲ့တရားပဲအဲ့ဒါပူပန်လို့တဲ့ကြောက်စိတ်ကကျွန်တော်တို့အထဲမှာနေရယူလို့ရှိရင်ပူပြီးကြောက်စရာကောင်းတာဖြစ်တယ်။ဒါကြောင့်ဒီကြောက်စရာကောင်းသောအရာအားလုံးထက်ကျွန်တော်တို့အထဲမှာထူကြောက်စိတ်ကဝင်မိဘူးရန်ဒါပူပြီးကြောက်စရာကောင်းတဲ့ထူအရာကိုကျွန်တော်တို့က၃ပါးပေါင်းသစုဘုရားဖြစ်တဲ့ဖျားတဲ့တကူတော်နဲ့ကျွန်တော်တို့တိုက်လံပြန်ထိုဖျားတဲ့ကနေနေကဆွာနေခြင်းအပြင်เนาะဒီကြောက်တတ်တဲ့စိတ်ကိုကျွန်တော်တို့အောင်မြင်သွားမှာဖြစ်တယ်တိုက်လံနိုင်မှာဖြစ်တယ်ဟာလေလုယာဒါကြောင့်အခုချိန်ကလူဒီအားလုံးကကြောက်စိတ်နဲ့ပဲနေကြတာဖြစ်တယ်အလိုလိုနေရင်နဲ့ကျွန်တော်တို့ကြောက်နေပေးတာဖြစ်တယ်เนาะနည်းနည်းကျွန်တော်တို့အာအင်းစစ်တကားကိုလီတိုက်လို့ဖန်အတန်ကြဟောဘုံတန်လားဆိုပြီးတော့ကျွန်တော်တို့ကစိတ်က၆လန်းနေတဲ့အချိန်ဖြစ်တယ်။ကြောက်စရာကောင်းသောအချိန်နေရာ၌ကျွန်တော်တို့ယခုအချိန်မှာရှိနေတဲ့အချိန်ဖြစ်တယ်။ဒါပေမဲ့ဒီကြောက်စရာကောင်းသောအရာများကိုကျွန်တော်တို့မကြည့်ဘဲနဲ့ဖယားသခင်ကိုကြည့်ပြီးမှဖယားသခင်ဒီကျွန်တော်ရဲ့ခိုးလုံရာဖြစ်တယ်။ဖယားသခင်ရဲ့ကျွန်တော်ရဲ့ကြောက်ဆောင်ဖြစ်တယ်။ဖယားသခင်ရဲ့ကဒီကျွန်တော်ရဲ့အကွယ်အကာဖြစ်တယ်လို့ကျွန်တော်တို့ကယေရှုဖယားကိုရှိရှိကြည့်ပြီးမှနော်ကြောက်စရာကောင်းသောအရာအားလုံးကိုအာယုံဆိုင်ခြင်းမဟုတ်ဘဲနဲ့ထူအရာအားလုံးကိုအောင်မြင်ခဲ့တဲ့ကျွန်တော်တို့ကိုယ်ကာခဲ့တဲ့ထာဝရဖယားကိုရှိရှိကြည့်ရှုပြီးမှကျွန်တော်တို့ခရိယာအတ္တတာကိုဆက်လက်ချီလန်းလန်းကြပါစို့လို့ကျွန်တော်အနေနဲ့ခွန်အားပေးတိုက်တွန်းရင်းနဲ့ဤကောင်ချုပ်လို့ပါတယ်အားလုံးကိုဘုရားရှိခိုးကောင်းကြီးချပေးပါစေ။